အဲ့ဒီသံဃာဘာဝကနေပြီးတော့အရင်ကရဒီလူခေါ်တဲ့တောင်းကိုငါယူသနာဝေးကွာတဲ့အဲ့ဒီအရင်ကရဒီလူခေါ်တဲ့တောင်းကနေပြီးတော့ဘုံမှုဝိဋ္ဌပုံငါရစောစောကမှတ်ထားရဘုံမှုဝိဋ္ဌဆိုတာယောသူတို့ကိုယ်တို့ကခယုံဖျဲမကောင်းတဲ့ကျက်ကျက်နေရောယောသူထားလို့အဲ့ဒီယောဟာယူသနာပုံငါသေးလို့ကွာအဲ့ဒီဘုံမှုဝိဋ္ဌပုံငါရရအောင်ငါယူသနာဝေးအဲ့ဒီဒုံကြီးဝိဋ္ဌပုံနာရာကနေပြီးတော့စိတ္တတောင်းမာပြုရလို့ရအောင်ဆင်းယူဇနာဝိဒေအဲ့ဒီလိုယူဇနာပေါင်း30ဝိကွာတဲ့ခကြီးကကလေးတွေပြန်မှန်းသာပြုလို့လက်တွေကမြေကိုခကြီးကိုချုံ့ပြကြတယ်အဲ့ဒီချုံ့ပြတဲ့အကြောင်းကိုမြတ်စွာဘုရားကသင်္ခိပိန်သူတထံငါကသင်္ခိပုဒ္ဓပထံယောကအမှုကံတရားဒါရတိမြေခံသာဓိဝတိနေဝစေတရထဥပါကမုံဒိဋ္ဌိယံလုံးဝဥစ္စတာတို့ဓာဝတိကလေးသမေဒိဋ္ဌိနေရတုကိုအမှုကံတရားသနာတဖြင့်မြေခံတုကပထံယူသမသိစေဝိကာရခရီးကိုသင်္ခိပုဒ္ဓချုံရကုန်၏ဘယ်လောက်များချုံပြလိုက်ကလေးလို့ဆိုရမေခံသာဓိဝတိနေရဒေပ္ပရာပြိကထွက်တဲ့မြို့ဖြစ်တယ်ဒေပ္ပမေခံသာဓိဝတိနေရစီစေတ္တရာပြိကထွက်တဲ့မြို့မှာတယ်လို့စေတ္တရခံစေတ္တတိုင်းမြို့ကနာတုံးတယ်ဝိရိယမာသုဝမြို့တို့ဥပါကမောမြင်းလေးရောက်တဲ့တရားကြနေနေပြီအဲဒီဒေပ္ပရာပြိကမင်းရစာစာခမူးဖြတ်ပြီးလာတဲ့အခါညနေကျန်းမိုးမဝင်မီမိုးမချုပ်ဘူးကလေးမရဟိုမကြက်မရွံ့ရတဲ့အချင်းသာပဲယူသနာ30ဝန်းကျင်တဲ့စေတတိုင်းမာပုရမြို့ရောက်သွားတယ်အဲ့ဒီအကြောင်းကိုမြတ်စွာဘုရားတပ်ဖန်ခါပြီးတော့ဧကံတဝါဒီကမတ္တမံစေတဝါကံဥပါကမောဧကံတဝါဒီကမတ္တမံစေတရထဥပါကမောဧတံဖြီတံကနာတံတဝိမန္တသူရတနာဒုက္ခဝေယဟံဘောမောဥစ္စတာတုဒေသုဝတ္တနိယမင်းတရားမတိနိကရာသာဘောသာတိကနာဒိန်သမီးတေမင်းလူဖေတုတိဒီကံအတ္တနံစီလျာဟသာယူကနာသုံးကြည်ရှိတဲ့ခကြီးကိုကန္တဝါသွားရောက်ကြ၏ဧတံဖြီတံနဲ့ဖြီတံကပြောတဲ့ဘဟုမန္တသူရကဏညာသာသောဟိလျာမြို့ညာသာသောသူညာသာသောအစာသမုန်းနဲ့ကြည့်စမ်းတော့ကဏအတ္တံမာတုရမြို့ခေါ်တဲ့တက်ငေသောဥပါကမုန်းနေခြင်းရောက်ကြောက်ကြကုန်၏မာတုရမြို့တနည်းတော့တက်ရောက်သွားတယ်မာတုရမြို့ရောက်တဲ့ဝိတ္တရာကမိမိဘဝမိမိနားလေမဟာခါတိုင်းလို့ကံတံဖြစ်လေတော့အငြင်းနဲ့လာတာမဟုတ်ဘူးပြဲ။ငါရခုလာရတာတောင်းတဲ့ပြည်တော်ကနေပြီးခမဲတယ်နဲ့တကွ။တောင်းမူပြည်သားတွေကညှင်းထွက်လိုက်လို့အနှင်းကငုတ်တရအငြင်းနဲ့လာရတာဖြစ်တယ်တဲ့ဒီတော့စိတ်တိုင်းမှာရှိတယ်မာပုလာညှို့ဆုံးလို့ခါတိုင်းလာကလေးငါမင်းတို့ကအငြင်းနဲ့ဝင်သွားလို့မတော်ဘူးတဲ့။ဒီနေတိုင်းခါရတဲ့မင်းကြည့်ကြည့်မြေပြင်တကဇေယပေါ်မှာတဲ့တို့မင်းလေးတော့တင်းနေဆိုပြီးတော့အလောင်းတော်ကတဏှာမင်းရဲ့မတိမီရရဲ့သားတော်သမီးတော်မင်းလေးတော်တို့မြေပြင်တကဇေယပေါ်မှာတဲဆိုကြရက်တယ်ဆိုရင်လည်းမတိမီရကမိမိဝိတ္တရာအတိုင်းအလောင်းတော်ကတဏှာမင်းရဲ့ခြေတော်မှာကပ်နေတဲ့မြူမုံညခါပြီးခြေစွတ်သက်နဲ့ညပြုတ်ပြီလို့ခကြီးအတန်အငန်းသက်တာတယ်ဆိုရင်လည်းမတိမီရကဝတ္တန်တရားမင်းစိတ်မချအောင်လေစိတ်မချမှုလည်းမဖြစ်ရအောင်ကိုယ်လိုချင်တဲ့ဇင်သားချက်လည်းပြုရအောင်ဆိုပြီးတော့ဝတ္တန်ကရတအာနန္ဒဘာဝံသံဃာပစ္စာမိဝတ္တန်တရားမင်းတရားကြီးဒီမာတုလညွတ်မှာရောက်နေတဲ့အကြောင်းအားလုံးကသိရှင်နေဒီကြီးရဲ့ရက်ဖြစ်မတိမိတရားကဘုရားအလောင်းဝတ္တန်တရားမြင်ရတဲ့ဉာဏ်ကတဘာဝကဇေယတဘာဝကတာပြီးတော့ကိုယ်လုံးကြလိုက်တယ်ရက်လိုက်ရက်လိုက်တယ်ဆိုရင်လည်းစေတတိုင်းသူမာတုကမြို့သူမြို့သားအမျိုးသမီးတွေဟာမာတုကမြို့ကမြို့ကိုဝင်ရထွက်ကြတဲ့အမျိုးသမီးတွေဟာမတိမိတွေကမြို့နေဆိုရင်ဟာဟိုမှမတိမိတွေပဲ
အဲ့ဒီလိုနားရပြီးတော့မြို့ကမြို့ကျက်ဒေသတန်ကြီးဦးသာသူကမြို့သူဖြစ်ကြတယ်မင်းမကြီးမင်းမကောင်းကြီးကအကုန်လုံးမကြီးမိဖုရားရဲ့အနာမှာလာပြီးတော့သံဃာဘုရားကပြောကြကြဤအကြောင်းကိုမြတ်စွာဘုရားကဘုရားဖြစ်တဲ့အခါပြီးတန်ဘုရားကသာအနေနဲ့မြတ်စွာဘုရားကသာနှစ်ပါးသာဟောတာပါစေတူရပရိဝါရံသူဒိဋ္ဌာလက္ခဏမာရတံဘုခုမာလီဝတ္တဧရာပတိကပရိဒါဝတိဝေစာဟိပရိယာဝိကဝသိဟိကာယရထေနသသစ္စာမတိအရိညာသမုံပတိကပရိဒါဝတိဒုက္ခဝေယဟမေလာဥစ္စတာရုသဗ္ဗေငါသောဗနံခသိနေအင်္ဂါပြုငေဖြင့်ပြည့်စုံသောလက္ခဏာလက္ခဏာပြုနေတဲ့ဖြင့်ပြန်ပြောကြတဲ့မတိမိခရာကိုအာဂတမှုမိတို့မှာပြုရပြီးမှရောက်လာပြီးတော့ဒိဋ္ဌာမြဝဆိုင်ရင်ပြုမြင်ကြရကုန်လေကြောင့်ယုတိယစေတတိုင်းမာပြုရမြို့သူအမြဲတမင်းတို့သည်အေယာအရှင်မမတိမိခရာသည်သုခမာလီအနံသိဖို့သူဖြစ်ပါလေရဲ့ပတိကာစေသူတုဒါဝတိဝတ္တသွားခဲ့ပြီဒီတကားဝေစာဟိရှင်းတော်ဆုံးလို့ဖြစ်၎င်းပြိဝီကာယသရှိထောက်ခြင်းဖြစ်၎င်းရထေနသယထာဖြစ်၎င်းတရိယာဝိသရာရှိအခါတုန်းကသိကြည်ကျက်သာသောတဲ့အခါလေဣဇာဝတ္ထုသာမတိထေမတိမိရာတိအရိယသမုဒ္ဒေခိ၌သတိကခြေမူခရင်းချင်းပရိဒါယပူဇော်ရရပြီတကားဣတိဤဘုသမားရတဲ့တကားပြောကြကြစေပရိဝါရင်သူဝိဘံလာကြကုန်၏မတိမိတရားရှိရသောအလုံးမပုရမြို့ဝမြို့ပဲအမျိုးသမီးတရားယထုတဲ့သူပြောပြီးတော့အိုးအရှင်မမတိမိတရားအင်းမတန်သိမ့်ွင့်နူးညံ့တဲ့အမျိုးသမီးတရားဖြစ်ပါလေခြေချင်းခကြီးကြက်လာတယ်မူတကောခြေချင်းကရေတ္တရာရှိနာမနေတော်မူခြင်းကရွှေတမင်းကြီးရွှေဝဲတွင်ရွှေထန်းစင်ကြီးရွှေရထားစေတဲ့ဤသည်ကျက်သာကာလတိမှာယခုတော့မတူမှုရားဟာတော်ကြီးတဲ့မှာရှင်းလင်းပြလာရသကုန်လို့ယဉ်ကျုမနာစကားပြောပြပြီးမတူမှုတရားနာလာပြီးတော့ဝမ်းညတယ်တို့ဒီလိုဝမ်းနေလို့တော့မတော်သေးဘူးရှင်တတ်တိုင်းမှာရှိတဲ့မာတုရမြို့မှာရှိတဲ့မြို့မျိုးတို့ဒီအကြောင်းကပြောမှာပဲဒီလိုကြံဖြစ်ပြီးတော့အမျိုးသမီးတွေမျိုးရဲ့ကံကြတယ်အဲ့ဒီအချိန်မှာမာတုရမြို့မှာအုပ်ချုပ်နေတဲ့မျိုးတွေကမြို့ပေါင်း6ဆိုင်ရှိတယ်အဲဒီ6ဆိုင်ရဲ့မျိုးတွေဒီမာတုရမြို့စေတတိုင်းမာတုရမြို့ကနေဒီစေတတိုင်းတစ်ခုလုံးကိုအုပ်ချုပ်အဲ့ဒီအုပ်ချုပ်တဲ့မျိုးတွေအကုန်လုံးမာတုရမြို့မှာရှိတယ်စေတတိုင်းဒီမာတုရမြို့ဒီအမျိုးသမီးတွေကမျိုးချင်းဝင်ပြီးတော့ဝတ်ခံတရားမင်းများနဲ့မတူမူကြရသာလူမင်းမတနာသိမင်းကြီးဆိုတဲ့ဒီမင်းလေးပဲတို့ခိုးရနဲ့ကိုးရနဲ့အနေနဲ့ငါတို့ရမတူရမျိုးရပါတယ်ဆိုတဲ့အကြောင်းစေတမင်းကတော့ပြောတဲ့အခါစေတမင်း6တန်းငွေကျွေးညီတန်းနဲ့မတူရမျိုးကဖက်ဘုရားလောင်းနဲ့ကတွေ့တယ်ဆိုရင်လည်းငွေကြဤအကြောင်းကိုညတ်စာဘုရားကအမှုတရေရဲ့ဆက်ဆက်အောင်ဘုရားမြတ်ဖတ်ရှိတဲ့ဒါသာဝတ်နဲ့တကဟောပြီးလို့စေတမင်းတို့မာတုရမြို့ကမင်းချက်တန်းလို့လေးရစားတဲ့ကံမြတ်စွာဘုရားအဘိဓမ္မဗုဒ္ဓဂါထာဝတ်နဲ့ပြောဆက်ပြီးဤကဲ့သို့ဟောကြားတန်တိကရာစေတတာမောခရောဓမ္မနာဥပါကမောဟောတာဘုရားဆိုတဲ့ဂါထာဝတ်ဘိက္ခုကံမောဥစ္စတာတို့ဒံဘုအလောင်းတော်ဝတ်တန်တရားမင်းရာကိုဒိဋ္ဌဝမြဝသင်္ကေရှင်းရှင်းလေးလေးလာရောက်ရတယ်ကိုမြင်ရတော့ကြစေတ္တာမောဟစေတ္တမင်းပေါင်း6တန်းတို့ရောဓမာမံကိုတွေးကြတဲ့ဥပါကမုံအနိဌံဒါကြာရောက်ကြကုန်၏ကံတရာကြာရောက်ကြပြီးတော့ကိစ္စမှုဒေဝကိုကလန်းကိစ္စဒေဝအနာမယံကိစ္စပိတာအရောဂတိကိဝိနိသအနာမယံဒေဝဝိသံတရားမင်းမြတ်ဘုရားကိစ္စမှုအတို့နည်းကိုယ်ကလည်းအနာကျင်းတော်မူပါဤလောကစ္စည်းအတို့နည်းအနာမယံသိရကျင်းတာဤလောဒီအရှင်မြတ်မြတ်ဤတိတာခသခမီတော်သုံးကြီးငင်းကြီးဒီကစ္စည်းအတို့နည်းအရောဘအနာကျင်းတာဤလောသ
ိဝိနိသာသိဝိတိုင်းကိုဘောလူအပန်းတို့အားလည်းအနာမယံဆင်းရဲခြင်းသာဤလည်းကောမှုပလံကောမှုတို့ကောမှုပလံမဟာရာဇကောမှုတိရသမန္တလံအနတကောအရထကောဒီကမတနာမာဝတေကိစ္စမုတ်တိသက္ကတေအနုတ္တကောတိမန္တိကံမဟာရာဇမြတ်သောတန်တရားမင်းကြီးကိုယ်တော်မင်းကြီးဗလံစိတ္တိဘောဓာတိကောအဘေအယမဏိဝိတ္တံရမင်းသိရစိတ္တိဘောဓာဘေသာမျိုးရတံဘေသာသားကဲ့ကျေသိမင်းရယရထမင်္ဂလံတကဆေအပ်တချွေယထတိကောမှုအဘေအယမဏလည်းအရှင်မင်္ဂလာရှိနေကြရှင်ဘုရားတို့ရှင်ရဲ့ချွေယထတိအခုဘေမထားကဲ့တော်အနာတကောမင်းမရှိပဲအရထကောယထမရှိပဲဒီကံမဒါနံရှင်ရာလှသာဒီသမ30ဝိစာတဲ့ခကြီးကိုအာကတော့ကြလာတော်မူပြီယထာမရှိမင်းမရှိတဲ့ခကြီးဒီသမ30ဝိစာတဲ့အရတ်ကိုပြန်မှန်ကြည့်သာကြလာတော်မူပြီတကူကိစ္စရတော်မူအမေကြီးရောင်းလို့တို့ကဘကတော့မိစ္ဆာအတ္တိရှိရဲ့ဣမံဒီသာဥယဇဉ်တို့ဤနေရာမာသုလမျိုးကိုအနုတ္တတော်ဆောက်ရောက်တော်မူလာသည်အသိဖြစ်ပါကလားဖေဟာယံသူမျိုးနှိမ့်ချက်လို့အကျုံးတို့ရဲ့ဒီကိုဆင့်ကျင်ဝင်ရရက်လာရတာလားဖေဟာလို့မေးကြအဲ့ဒီလိုမေးတဲ့အခါအလောင်းတော်ဝိတ္တံတရားကကိုယ်တိုင်သေးကမေတ္တာအထောတ္တအနာနယံအထောအရောသောပြုတာနေသူဝိဉ္စအနာနယံသံမာရှေသမင်းကသံမာအစိုးတော်တန်းအစိုးရဘုရားရှိတာမင်းအတတ်လို့နေဝအဖို့ရန်ကုသလင်းစီဝအနာလောကင်းပါ၏သံမအစိုးရဘုရားရှိတာမင်းရှိတာမင်း၆တန်းလို့အထက်ဆုံးမြို့မင်းကအဖို့ရန်အနာမယံဆင်းရဲလည်းမရှိပါဘူးရှိတာမင်းဘုရား၆တန်းလို့ကျွန်တော်ဘာပြောမှလဲကျင်ပါတယ်ဆင်းရဲဒုက္ခလည်းကျင်ပါတယ်တဲ့အထက်ဆုံးမြို့မေမဤသိတာဖကမူပဲဖြစ်တဲ့သိဉ္စီမင်းကြီးလည်းတဲ့အရောပဲအနာရောဂါကျင့်စင်ပါ၏မိမိနှင်းသာသိဉ္စီတန်ကိုဘေလူအပေါင်းတို့မှလည်းပဲအနာမယံချင်းရကျင့်ကြပါ၏ငါကမဲတော့သိဉ္စီမင်းကြီးလည်းကျမ်းမာနာရှိပါတယ်သိဉ္စီတန်ကိုမူအပေါင်းတို့မှလည်းပဲဆင်းရဲဒုက္ခမရောက်ကြပါဘူးတဲ့မြို့သားဖြစ်အရှင်ဘုရားဒါပြုလို့နောက်ကဘုမတာတမတာဒါလခကြီးပြမှာဒါလဆင်းကျင်ရရတာပြီးလို့အရှင်ဘုရားကြွလာရကြလေလို့မိဒီယာရှိတော့အဟိကုံကရံဒေသံဣတာတံတံဥရလဝံခစ္စိယံသဗ္ဗယုဒ္ဓနံသဗ္ဗတေတံသဗ္ဗတနံသံမာသင်္ချာ၆တန်းသေးတမင်းအပေါင်းလို့ရှိမာရခုလိုက်ရောက်လာရတဲ့အကြံကအဟံဝိသံတရာပူဝိညာဏာတိသဗ္ဗတေတံကိုလုံးဆွတ်ဆွတ်ဖြူခေထတော့ဂဇုတ်တံစေတနာတို့ဥက္ကမြတ်တဆင်းနည်းဖြစ်တဲ့တော့သဗ္ဗဇုတ်တံခသုံးရစ်ပွဲတို့ဤခစ်တင်ငုံအံ့ရမျိုးတွေနဲ့ဖြစ်တဲ့တော့ဤသာသံတံစင်းငယ်လျာဖြစ်တော့အစော်လေးရှိတဲ့တော့ဥရုံဇဝံကြီးလေတဲ့ဝိမေလူရဆောင်နိုင်တော့ကိုယ်ကရံဒုတိယနာဘတံခေအစဉ်ယူတော်ကိုဗုဒ္ဓပုံနာတို့အားငါပြုစုခဲ့လေသည်တန်တုကမလအသင်္ဆန္ဒတပိဏံသတ္တုမတနံဓံတိသဝါဒတိသနိသေးတံကိလာသသာတိတံသတိတိသတ္တံသဥပါတိယံသာသဗ္ဗနံသဟတိတံဧကယာနံရာဇာဝဟိယာမနနံအာဒါဒံသံဃာအစိုးရဘံစေတမင်းအပေါင်းတို့အဟံဝိသံဃာသူညနာတိငန်းထူလိုက်တာကိုယ်ကလည်းလုံလုံးပါတယ်တဲ့တန်ခုကြည်သာတိမျက်စိနဲ့ကြည့်မယ်ဆိုလို့ရှိရင်ဘယ်လိုလဲလို့ဆိုတော့တန်ခုကမလသင်္သနံကပလာနီကြီးဖြင့်ဘုရားအပ်တယ်ကပလာနီကြီးကိုလည်းရုပ်မကြည့်လိုက်ဘူးတပိဏံမျက်စိနာသူသင်္ခါဏနာအမုံယူပေတတ်တဲ့သတ္တုမတနံယံဒီဘုဗ္ဗမိနေနိုင်ကြလေ။ဒံတိံတိကောတောအစေလူရှိတိထတဲ့။သဝါလာပိသနိသာမိယံနံတဘဖြစ်တိထတဲ့။သဗ္ဗေတိသတ္တံသူကြီးနံတဘဖြစ်တိထတဲ့။
သဥပါဒေယံရှင်ကုသဉ္စတပါတိဖြစ်ပေထလောသာသဗ္ဗနံရှင်ချေးဆရာနှင့်တပါဖြစ်ပေထသောသဟာတိပန်းရှင်ကိုထူးကြောင့်နဲ့အဆောင်အယံအင်ဂျီ900နှင့်တပါဖြစ်ပေထသောကေလသတာတိပန်းကေလသတောင်းနှင့်သူကဒေတံကိုလုံးဆွတ်ဆွတ်ဖြူပေထသောအကယာနံရသဗ္ဗမီဖြစ်ပေထသောရုပ်ဒုက္ခမံရသောရှင်ဖြစ်တဲ့သုတ္တယနာမရှင်ကြီးတို့ဉာဏ်တနာနံကလိန္ဒကံသာပုဏ္ဏတို့အာအာဒါဒိင္ကရာရှိငါပိသူကဤလေသည်တပမိန်ေဒီဝယောကုသာတုတာသုတာဟတေမနောအဝရုဒ္ဓတိမင်္ဂလာသာဝံကံကိသာမိတပတံဩကာသံကံသာသနာသဝနိယတဝတာမတိသံဃာစေတမင်းပေါင်း36တန်းတို့တသမိန်ချိုးတို့သစ္စယနာကတုံခေါ်ဆင်ယူတဲ့လူလိုက်ချင်းတို့အကြောင်းကြောင့်သိရောသိမိတိုင်လူတို့ရဲ့တန်းတို့စီမင်းငါအပေါ်၌ကုဋ္ဌာဒေသအမြဲချမ်းချမ်းထွက်ခဲ့ကြလေပြီ။နောက်လူလိုက်တာကအင်မတန်ကိုပဲတန်းတို့ကြည့်တာမျက်စိနဲ့ကြည့်ရင်လွန်လွန်နေတဲ့အတွက်တန်းလူကြည့်တာသိမိတန်ဘူဘေလူအများကငါအပေါ်မှာအမြင်ထွက်ကြတယ်။သိတာသာဖာခမီးတော်ကလည်းပဲဥပဟတမနောဖြိတ်ကြိုက်တဲ့စိတ်နှလုံးရှိကြတယ်မူရဲ့။ခမည်းတော်ကလည်းပဲငါအပေါ်မှာစိတ်ဖြိတ်ကြိုက်သွားတယ်။တသမာထို့ကြောင့်မန္တဝေရာသာခမည်းတော်မူနီယာကအဝရုဒ္ဓတိပြီးမှမြင်ထွက်လိုက်သည်။အဟံငါဒီဝံတံတပတဝံကတံတို့ဝါဝံကပါဘုခိသမိယခုသာယတာအယတဝနေအရှင်တော်၌မယံငါတို့သည်ဝသမသိနေရပါကုန်အပ်တံဩကာသံသိငါတို့နေရမယ်အယက်ကိုယ်သာလျှင်ဒိဋ္ဌိစေတမြေလောင်အတင်၆တန်းတို့သည်ဇာနာထတတိရှိသာစင်ကြတော်မူကြပါကုန်အေးဒီစီအနာကသင်ယူတော်ဆူလိုက်ရမလားလို့တိုင်သူကြည်သာဒီကငါအပေါ်အမျက်ထွက်တဲ့အပြင်ခမဲတော်ကလည်းစိတ်ခုသွားတယ်တဲ့အဲ့ဒါကြောင့်ငါကိုတိုင်းတော်ပြည်တော်မှာနှင်းထုတ်လိုက်ပါလေ။အဲဒီတော့ငါအခုဝံကတောင်းယူသွားမယ်။အဲဒီဝံကတောင်းယူသွားရမှာဖြစ်တော့ငါတို့နေရမယ်တော်လောင်းနေတာမုံတို့စဉ်းစားကြပါတဲ့ဘယ်လိုငါတို့သွားရမယ်ဆိုတာအဲ့ဒါကိုပဲစဉ်းစားပြီးတော့ငါတို့အပြောပြကြပါ။အလောင်းတော်ကသူ့ပမာဏသူသိတယ်နော်။ဟိုးစေတမင်းတန်း၆ကန်းကဘလောက်တော့ရေသေးနေနေနဲ့မိမိကမိမိသိပြီးတော့ပြောတယ်လေမုံဒီနေ့နေမှာလည်းပဲဟလာယခုလည်းပဲငါဟာပြည်ကအနှင်းထုတ်ခံထားရလို့ဝံကတန်းကြီးပြရသွားရမှာဖြစ်ပါရဲ့ဒီတော့ငါတို့နေရမယ်ဆိုရက်ကိုသာအမှန်စေတမင်းပေါင်း၆တန်းလို့စဉ်းစားကြကြိုးကျင်ပါတယ်လို့အလောင်းတော်ဒီအခါနဲ့သိနေတဲ့ဇာကကိုမြင့်ကြတယ်မူပါအဲဒီတော့စေတမင်းတွေကတန်းကြီးပြည့်ထက်တာပြောတယ်သွားကတန်းဒီမဟာရာဇာအထက်ဒီအတူရာကတန်းသာဝတံဒိမဟာရသာထေတိအတုရာဂတံဣတရေတိအနုပတေယံဣတတိပဝိတယမဟာရသာမြတ်သောမင်းကြီးတေသူမင်းကြီးဣအာဂတံလာရောက်ခြင်းသည်သာဂတံတံသောလာရောက်ခြင်းပါဖုရားကောင်းမြတ်လှသာမင်္ဂလာရှိတဲ့လာရောက်ခြင်းဖြစ်ပါတယ်အဖေဆုံးမြို့တေသူမင်းကြီးဣအာဂတံလာရောက်ခြင်းကအတုရာဂတံအပြစ်ကင်းတဲ့လာရောက်ခြင်းပါဖုရားဣတရေတိအနုပတေဒေဝအရှင်မြတ်ဗျာဒီအနုပတ္တဤအရှင်မြတ်သူဤဒီဝတို့ဆက်ရောက်တယ်မူလာဒီမှာဣန္ဒရေအသေးရသခင်အရှင်မင်းဒီအတိဖြစ်ပါသည်အရှင်မြတ်ဗျာကျွန်ုပ်တို့ရဲ့အပေါ်မှာအုပ်ဆိုးတဲ့မင်းတပတ်အနေနဲ့ကျွန်ုပ်တို့တန်းပြီးတော့ရပ်ပါစေလို့ကျွန်ုပ်တို့ယူဆပါတယ်ညံဣဒတိတဝိရိယဣဒာဤစေတတိုင်း၌ညံအပင်ဝတ်ထုကိုအလိုရှိမှုဒီအတိရှိတန်သူအရှင်ဝိသံဃာမင်းအလိုရှိတဲ့အလိုကတိတ်ကိုပဝေတရားပြောကြားတော်မူပါဒါကံဘိကံတုံမန္တံသုတ်တံတံဝိသုတ်တံပါဠိနာမေဒနံပရိဘုံဇမဟာရာဇပါဟုနောမောတိအာရတောမဟာရာဇမြတ်ဝိသံဃာမင်းကြီးတောရှင်မင်းကြီးသည်ငောအရှင်မြတ်သူဤဓမ္မတို့အာရတောလာရောက်သောသာဟုမဲ့ဧည့်တော်သည်အတိဖြစ်ပါသည်အရှင်မင်းကြီးကလည်းမျိုးတဲ့ကျွန်ုပ်တို့ရဲ့ဧည့်တော်ဖြစ်ပါတယ်ကျွန်ုပ်တို့ထံမှာရောက်ဆောင်ရတဲ့ဧည့်တော်ဖြစ်တဲ့အတိုင်းဇ
သာကံရှိရမျိုးစုံကိုလည်းကံဘုဒ္ဓံကြာကြယ်ကြာရင်ကိုလည်းကံမတုံကြဘူးလည်းကံသံသံသာမေဟိရာကိုလည်းကံသုတ်တံစင်ကြဲသဘပါဠိနံဩရဏံတလေးသမင်းကိုလည်းကံပရိပုံသာအလိုရှိတိုင်းဘရဘုတ်လေးစုဆုံးပြီးသုံးဆောင်တော်မူခရာကျွန်ုပ်တို့တန်ကြီးမှာဧတရာတိယအနေနဲ့သာဘောသတ်ဖယ်အမျိုးမျိုးတို့ကိုချမ်းမြမ်းတာကသာသုံးတော်မူပါခရာလို့သိမ့်မှန်တကပြုတာအဲ့ဒီလိုပြုတော့အလောင်းတော်ကဗာပြောလေတတိကဝိတံယံဒိဉ္စံသဗ္ဗတအေဒီယံကတံအဝရုဒ္ဓတိမင်္ဂာသာဝံတံကိစ္ဆာမိသဗ္ဗတံဧကသံသံမာသနာသဝဏိယထဝတမတိသံမာသင်္ချာ၆တံစေတမင်းအတ္တလိုသံမာအစေမလုံးကိုစေတမင်းလိုယံအပြင်ဝတ္ထုကိုတုံမေဟိသင်တို့သည်ဒိဉ္စံတိအပ်ပြီတံထေတုသင်တို့သိအပ်တဲ့ဝတ္ထုကိုပဋိကရိတံခံယူကြည့်ကြတဲ့ရှိပါစေစေတမင်းတို့ပြေတာရှူတာကိုကျွန်တော်ခံယူကြည့်ပါပဲဖြစ်ပါစေတော့ဒုမေဟိသင်စေတမင်းတို့သည်သဗ္ဗတခတ်သုံးတဲ့ဝတ္ထုချင်းအဲ့ဒီရန်ကျွန်ုပ်အပေပူဇော်မှုကိုကတံပြုအပ်ပါသည်ပြည့်ပြီးတဲ့ရှိပါစေတော့အဲတန်ကြီးနဲ့တကကျွန်ုပ်ကိုကောရပူဇော်ပြုပေးရှိပါစေတော့တဲ့မောင်နှဘေရာသာခမေဘမိနိယကအဝရုဒ္ဓတိတိုင်းတော်ပြည်တော်မှနှင်ထုတ်လိုက်သူဖြစ်ပါ၏အဟံနာတိဝံတံတပတံဝံကတံတို့ကိစ္ဆာမိကြားလိုပါ၏သံဃာအဖေမောင်ရှင်စေတမင်းတို့ယသဝမိအကျင့်တော်၌မယံငါတို့ဒီဝသမသေးနေကြရကုန်အံတံဩကတံထေမာဘုနေရမယ်တောအယကူတာလင်ကျေးဇူးတင်တို့ဒီသာနာထတတိရှိထားစဉ်းစားကြည့်ပြကြကြည့်ခြင်းပါ၏။မောင်တို့တိုင်းနဲ့ကြီးနဲ့ငါကိုပူဇော်ကြတာပူဇော်ပြီးသားတဲ့ခါပါတဲ့။တန်ကြီးအုပ်ချုပ်ပြီးတော့ငါမနေလို့ပါဘူးတဲ့။ခမေတော်ကငါကိုတိုင်းနဲ့ကြီးတော်ကနှင်းထုတ်လိုက်တော့နှင်းထုတ်ခံရတဲ့ပြင်းနေတန်ခံရတဲ့မင်းပြည်ကြီးဝန်ကတန်ကြီးကိုကြားလို့ပါတယ်။အဲငါတို့နေရမယ်စိတ်အရကိုယ်ကမောင်တို့ကဝိဒ္ဒတောင်နဲ့နီးနေတော့စဉ်းစားပြေးကြပါတဲ့ငါတို့ပြောကြပြေးကြပါဘယ်သူသွားရမလဲဆိုတာဒီအတိတ်တော်နဲ့အလောင်းတော်ကပြောပါအဲဒီတော့ဒေသမင်းသားတွေကဗာပြန်ပြောဣဒေဝတာဝဣစ္ဆတုယာဝစေတာဣဒေဝတာဝဣစ္ဆတုစေတေဟိပရိဝါရိတောယာဝစေတာကနုသံတိရိညောသံတိတာယာစီတောမြတ်စွာဘုရားမဟာရာဇံသီလနာရသဝရဏံတောင်းတံစေတာပုရခတဝပတိတာလဘပစ္စယပရိဝါရတဝနာကိစ္ဆန္တိဧဝံသာနာဟိခတ္တိယဒါစေတမင်းကြီးပြန်ပြီးတော့ပြောတာခတ္တိယယေမီရေအစိမ့်လာသေးတဲ့ဝတ္တန်တရားမင်းတရားဖရာရရဆက်ဆက်ကြီးမျက်မှောင်ငေးလာတယ်ဆိုပြီးတော့ရရဆက်ဆက်ကြီးကျောပြည့်ပြီမတွမ်းကြဘူးနော်ဒါလည်းဟိုသူတော်ကောင်းစိတ်ကောင်းရှိကြတယ်လို့ဆိုရင်ဣတိဝတာဝဣစ္ဆတုစေတေဟိပရိဝါရိတောယာဝအရှင်မြလာစေတာစေတာမင်းတို့ဒီရေငယ်တန်တိကံခမေတော်သိကြီးမင်းကြီးအထံတို့ယာစီတုံတောင်းယာစီတုံတောင်းပါမြင်ကကိစ္ဆန်တိသာကြပါကုန်ဥအံကျွန်တော်တို့ဒီကစေတာမင်းကြီးအရှင်မင်းကြီးရဲ့ခမဲတော်သိကြီးမင်းကြီးတန်ကြားပြီးတော့တောင်းတာအောင်မယ်တဲ့တောင်းတာလေတလကာလတက်လို့ပြည်ရှင်တော်သာဝတ္ထနာပြည်တောင်းလူပေးမှုတို့ဒီစီးပွားကြီးထားလေအမြတ်ဆောင်တတ်တော်ရာဇာမင်းသိကြီးမင်းကြီးကိုစိတ်သာပေတုံအရှင်ဖရာတို့အပြစ်မရှိတဲ့အကြောင်းကောင်းစွာသိစိတ်ငမ်းငါရာကအရှင်မြတ်လောက်ပြဆန်ကြီးသွားလို့နေကြပါကုန်သေး၏အရှင်မင်းတရားတို့အပြစ်မရှိတဲ့ဘာဟာအပြစ်ရှိရမလဲကိုယ်တိုင်နဲ့ပြစ်ရတာကသင်ယူရှူလားကိုယ်တိုင်နဲ့ပြစ်ရှိကိုယ်လုံးချင်တိုင်းလုံးနိုင်ပါတယ်အဲ့ဒီလိုကိုယ်တိုင်နဲ့ပြစ်ရှိပြူတာကအပြစ်မရှိတဲ့အကြောင်းကျွန်တော်မျိုးတို့ကျွန်ုပ်တို့ကိုယ်တိုင်ပြားပြီးတော့သိသိခမီးတဲ့သိသိမိမိထောက်ပြပြီးတော့အကြောင်းကိုသိရစားရုံနဲ့ဒါကသေးလို့လားဣဒေဝဤကျွန်ုပ်တို့ရဲ့မာတုလမြို့မှာပင်လင်ကျေးဇူးရှိစေတ္တမုလို့ဖြင့်ပရိဝါရီတော်ဝိဉ္ဇဉ်တ္တံယံအပ်သည်ဖြစ်၍ဣစ္ဆကုနေတော်မူစေခြင်းပါ၏။တမောတို့ဆောပြီးဆက်နေကြလား။အကြောင်းအကျိုးပြောပြနေကြလား။ဤမာတုကမြို့မှာပင်စေတ္တမုတ္တံနဲ့
ချောင်းချောင်းပြီးတင့်တင့်ကျဲတယ်မြို့တော်ပြုပေးခြင်းပါလေတန်တန်စေသာပြုရခတရပတိတာလတ်တပစ္စယပရိဝါရတရနာကိသံတိဧဝံသနာဟိခတ္တိယတန်တတမထုကြောင့်ဝါသူတို့ကျွန်တော်တမုတ်တို့သွားရပြီးသိသိမင်းကြီးအကြောင်းအကျိုးနှစ်ယောက်ထားမည်ဖြစ်တော်ကြောင့်တဘောသူတို့နှစ်ယောက်ထားပြီဒီမှနောက်ကာလ၌တံရှင်မင်းမယားကိုပြုတဲ့ခတ္တဝါရှိသွားပြုကြပြီးတော့ပဋိစ္စံမြစ်တို့အယံဝမ်းလောက်ကြကုန်လေရဲ့လတ္တပစ္စယကြအတော်ဖတ်တရားရှိကြကုန်လေရဲ့ပရိဝါရတရားကအရှင်မင်းမယားကြီးကိုဝန်းဝန်းကြည့်တဲ့ကာလရေတံကြီးသမုတ်တို့စေတမင်းတော်ချောက်တောင်းလို့လည်းလိုက်ပါပါမယ်ခတ္တိယမြေကြီးကအသေးရတဲ့ဝတ္တန်တရားမင်းများဧဝံဤသို့ဇာနာဟိစဉ်းစားဆင်ခြင်းသိမြင်တော်မူပါလေ။ဒီမုတ်တို့တကယ်အကျိုးရှိပါလို့လာပြီးတော့ဟိုသိကြီးမင်းကြီးသံဃာပြည့်မရှိတဲ့အကြောင်းကြားပြီးတော့လျှောက်ထားတောင်းပါမယ်။တောင်းပါလို့အခွင့်ရပြီဆိုတော့အဲအရှင်မင်းမိန်းပါတဲ့တည်းမလွတ်လိုက်ဘူးတဲ့ကျွန်ုပ်တို့ဝိုင်းပြီးတော့ဝိညာဉ်ပြီးတော့မှလိုက်ပို့ပါမယ်။ဒီအကြောင်းမဟာမိတ်မင်းကပြီးပြီဆိုတော့ပြောကြ။ဒီတော့ဝတ္တန်တရားနင်းကတောင်းပါပဲပြုတ်ပြုတ်နင်းနေဒီလိုလားလို့ဆိုတော့မဟုတ်မာကောကမဏဥရုဒိဋ္ဌရေငောတန်တိကအရာရှိတယ်နေသာပေသုံးနာရာသာရာသာပိတ္တနိတရမာကောကမဏဥရုဒိဋ္ဌရေငောတန်တိကအရာရှိတယ်နေသာပေသုံးနာရာသံသာသာပိတ္တနိတရသံသာဖြေနှလုံးစီတမင်းတို့ရေရနာကမေတ္တမင်းတို့ရာဤတန်တိကံအထံတို့ယာစီတုံးတောင်းမှန်ခြင်းမှာ၎င်းမဟာရာသံကမေတ္တမင်းတို့ရာကိုနေသာတိတုံငါရဲ့အပြစ်မရှိကြောင်းကောင်းစွာသိစေခြင်းမှာ၎င်းဂမကံဘုံတို့သာရှင်ကိုမခေါ်ရုပ်စိတ်ချမနှုတ်ကြပါနဲ့ရှိတမင်းတို့တဲ့ငါကမေတ္တဆရာရဲ့အထံတောင်းမှန်ဖို့ငါအပြစ်မရှိတဲ့အကြောင်းကိုသိအောင်လျှောက်ထားဖို့မောင်တို့သွားမှုကိုမမြတ်တတ်ကြပါနဲ့မောင်တို့သွားဖို့အလိုမရှိကြပါနဲ့ဒါလို့ဒါသာပြိမခမေတော်မင်းညာလည်းပဲတတ်တာထိုကိစ္စနိုင်ငါဣဇရောအဆူရတော့မမူဘူးနှခမေတော်ဒီကိုရဒီကိစ္စမှာအဆူမရဘူးဒါပြုလို့ဒီသူရဲ့ဓမ္မမခံနိုင်ဘူးတဲ့ဒါပေမဲ့ဒီလူလည်းနေပြီးတော့စိတ်ဆိုးနေတာတဲ့အစ္စကတားကြီးပြီးတော့ဘဇကံေသနာစာယေဒေဝိတံတိတုမိတ်ဆံတိရာဂနမမကာရဏာဟိမဟိဝါမံတို့သွားတို့မကောင်းတဲ့အကြောင်းဖော်ပြရလို့ရှိရင်မမကာရဏငါဟုသောအကြောင်းကြောင့်ရာဂနငါရဲ့ခမေတဲ့မိန္ဒယာကြီးကိုပင်တိရယောသာတိဝိတံလူဘေလူတို့ဒီ၎င်းယေသတလေကအကျဉ်ဘူပါတို့ဒီ၎င်းယေသနိကမအကျဉ်သထေအပန်းတို့ဒီ၎င်းသံတိရှိကြကုန်သဗ္ဗေခသိင်္ဂုံသောတိဝိတံလူဘူလူအပန်းတို့ဒီအစ္ဆဝတအလုံးအမင်းသစ္ဆယနာကဆင်းရဲတဲ့ကိုသူရမလားလို့ငါအပေါ်မှာဒေသအမြဲတချောင်းချင်းဆွေးနေကြကုန်မမကာရဏမဟုသောအကျဉ်ကဒီသေတိဒီတိုင်းဘူလူအပန်းတို့ဒီရာတာနံရာတာနံပိနာခမဲတဲ့သိဉ္စီမြင့်ကိုယ်တော်မှာဝိဒံတိသုံးတည်းမှာနေတော့ကျင်းကဧသံတိအလုံးရှိနေကြကုန်၏သိဉ္စီတိုင်ကိုဘုန်းဘုန်းသူအလုံးအလုံးသိဆုံးနေကြတယ်တဲ့ငါအကြောင်းကြည့်ပြီးတော့ခမဲတဲ့ဝိဒေတံမှာသူတို့တန်ကြီးကနှုံထုတ်နေကြတဲ့အခြေရောက်စိတ်ကအများကြီးဒေသအမျက်ချောင်းချောင်းတချောင်းချောင်းဆက်နေကြတယ်ဒီတော့မန်တို့ကြားတာကိုမလွတ်ကြပါနဲ့တဲ့မင်းတို့သွားရပြီတောင်းပါမို့အလို့မလွတ်ချင်ရပါနဲ့အဲ့ဒီလိုအလံတော်ကတရားမင်းများကပြောတော့စူပတ်မင်းတွေကအတက်နိုင်စိတ်ကြီးလို့နောက်ဆုံးသာပြောကြလေသတိဧတာဘဝတ္တတရာဇာသမိလောသာဝေဒနာဣဒေဝရုသံဃာရေလူစိတ္တိပရိဝါရိတောရာဇာဝေဒနာသီစီပါတို့သူထားလေအောင်ရဆံမူတတ်တဲ့အရှင်ဟောတန်တရားမင်းမြတ်ရတ္တသမုန်တိတန်၌ဧကာပဝတ္တိသူဖြစ်ရတ္တိတာစေဟောတိအကြွေချင်းရအောင်ဟောတန်တရားမင်းကြီး
သူ့ဒီတိုင်းမှာယခုပြောတဲ့အတိုင်းစစ်ကြီးဘေးဘာနဲ့တကွာသူ့ဒီတိုင်းဒီဘေးဘူးအားလုံးကခမဲတော်ကြီးကိုတန်နှင်ထုတ်ယူလိုက်အောင်ဒလတ်စိတ်ဆိုးနေကြရင်တဲ့ဣဒိယရိသံသာရိဟိစေတေဟိပရိဝါရိတောဣဒိယဟိအကျေမုတ်တိစေတတံမာတုရမြေမှာပင်လင်စေတေဟိစေတမင်းတံချောက်တန်းတို့ဖြင့်ပရိဝါရိတဝိဉ္စံသက်ဆိုင်ရအပ်သည်ရှိ၍ရိတံမင်းရဖြစ်ကိုကာရီဟိကျူပဲမူလို့ခြင်းသာ၏ဟောဒီစေတတံမှာဒီမှာပြုရမြေမှာပဲစေတမင်းမောင်ချောက်တန်းကိုဆံရန်ပြီတကားလားတန်ကြီးအုပ်ချုပ်မြတ်ပြုလို့ရှင်လိုပါလေအိမ်တန်ကြီးတန်စီတန်ရတန်အင်းသောသမတတော်မဟာမတိန်တရိတန်ဒီဝရိသံသမနုတာတိတုံဒီကအရှင်မင်းကဣဒံရတန်ဤစေတတန်ဒီအိမ်တန်အစကအရာရာပြုတော်လာ၏ဆံကြီးကပတော်မှာပြုတော်မှာလေဖြူတန်သာဘောကဆောဘဆဲအတော်တော်တို့ချက်ဝဲပြောစားပါ၏တဲ့ဇမတတော်ဇမတတန်းငယ်ကလည်းအိမ်တော်ပြည်ဆုံးလာပါ၏မဟာကျေလို့ဆုံးလာပါ၏ဒီစိတ်ကတန်းဇမတတန်းငယ်ဟာအမှုကျေရမှာအမှုလည်းပဲပြည်ဆုံးပါတယ်မတိန်ကလေးဟိမတိန်ကလေးဟိတန်ဒီဝရိသံသမနုတာတိတုံဒီပါအရှင်ဝိသံတရာမင်းညရစ္စံစေတတံမာတုရမြို့ကိုတမနုသာတိတုံထုံးကတမှုရမင်းပြုလို့လံသာသင်အချင်းမူမူဒီမတိန်တဲ့သူမှုကိုကရေဟူးပြုရမူရှာအချင်းမူမူကသာဒီစေတတံမာတုရမြို့မှာတန်းကြီးအုပ်ချုပ်မင်းပြုလို့မယ်ဆိုတော့ဒီကိစ္စအတွက်တဲ့သူမှုတစ်ခုကိုသာပြုပါတဲ့ကျွန်တော်မျိုးတို့အဲဒီရာဇအဘိသိက်သုံးချံပြီးတော့မင်းအဖြစ်မှတ်ဖို့အပြစ်ပါပဲအဲ့ဒီလိုပြောဒါနဲ့ဘဘောကြီးတဲ့မင်းဆိုရင်အဲ့ဒီစေတမင်းနေနဲ့ပဲတခါတည်းပြန်ပြီးတော့သူ့ဝိဉာဏ်ခမောတော်ကြီးပြန်တိုက်ပါခံမလားအဗမာယာဇဝံပြန်ပြီးတော့ဒီဒလောကကိုရဆက်ဆက်အနေဒုက္ခရတယ်ဆိုဟိုတစ်ဖက်ကလည်းအာပေးမယ်ဆိုလို့ရှိရင်တိုက်ပြန်တိုက်ပါအမှန်ဘူးဟုတ်တောင်ဝဲတိုက်တဲ့ရာဇဝံတွေတခုလုံးကြည့်ဘာမရသောအခုဝိဒ္ဓံနေရာမင်းနေရာကြတော့ဗာပြောနမေတံတော်မတိအတိရိသံသမနုသာတိတုံသဗ္ဗာတိတကရထံသမာသီတပုဒ္ဓသုနာထမေဣဒပုဒ္ဓသီတတံဝါမင်းအမြတုမေငါဣသက္ကနံတရာကိုသုနာတမံဘုလင်းလေးနဲ့နဲ့နာယူရေခြင်းပါ၏အရှင်မင်းကျေတာမင်းတန်း၆တန်းကိုကျုပ်ရဲ့ဇကမင်းဒီမင်းနဲ့ကြီးနာဆောင်ရနေကြပါရဲ့ပြုတ်ပြတာနဲ့တဲ့ရက္ခတနာကိုတန်းဆိုင်ရဲ့တိုင်းနိုင်ငံမှာတပ်ပါစုတကအနေမထုတ်ခံရရတဲ့မင်းသာရဲ့အဖို့ရရစ်တန်တမှုသာစုတံတော်ရမာတူလာမြို့ကိုရှိအုပ်မင်းပြုလို့ဆုံးရန်အလို့ဟာမေမအဖေရန်ဆံတော်ဆံတာဒီမတိသဘောသူမှုဒီနတ်အထူးတည်းတည်းမရှိပါကြီးမလို့ဤမေမခံရတဲ့မင်းတရားအနေနဲ့မန္တရမတူလာမျိုးကိုဆုအုပ်ဖို့ဆိုတာသဘောမတူနိုင်ဘူးတဲ့မန္တရမတူလာမျိုးကိုဆုအုပ်မင်းကြီးလုပ်ဖို့ရကျုပ်မှာဆံတာမရှိပါဘူးအတုထာတိဝရအာဖုံဘဂဝတ်ကမေသမာစရေပါပါကုတ္တရံသံသမာစေတာရိသေတိသိဉ္စယံရတ္တသမာတိုင်းသောပြီတော်မှာပါပါကုတ္တကငါတို့အနှင်းထုတ်လိုက်တဲ့ဝိတ္တန်တရားမင်းတရားအားစေတာစေတမင်းလုံးချောက်ကန်းမှုကရိသေမာတုကတန်ကြီးအုပ်ချုပ်မင်းပြုလို့ဆိုရန်ကိစ္စအတွက်အဘိသိဉ္စယံအဘိသိဉ္စယံကြောင့်သင်္ချံကြရသလားဣတိဤသို့အမေ၏ဒီရဲ့ဒီတိုင်းဘုရားတိုင်းတို့ကသင်္ခါကံမန္တုစေတမြညအပေါ်၌အတုသာမကျေမမနှစ်သမှုဒီအာသုမုခဧကံဖြစ်လို့မြန်ပါ၏။တောင်ကိုမင်းတို့ကတည်းကငါကိုကြကတိတ်တမျှကိုမင်းပြုလိုက်မယ်ဆိုရင်ဒီဘုရားတိုင်းဘုရားတိုင်းတို့ကလည်းကံယေစပလောကအကျင့်ဘုရားတို့ကလည်းကံ
ဝိသနေကမအရှင်ဘုရားသူပေလျာပေါင်းတို့ဒီရကံတန်တိရှိကြကုန်၏။သဗ္ဗေခပ်ပင်းကုန်သောတောရွေမြို့ကတိဝိတန်ဘုရားလျာပေါင်းတို့ကမိုင်းတို့ရဲ့အပေါ်မှာမကြည်မချမ်းမြေ့ကြီးကြီးကြီးကျယ်ကျယ်ဖြစ်ကြပါလိမ့်မယ်တဲ့။ငါတို့ကနှုံထုတ်လိုက်တဲ့မင်းကိုဒီစီတမင်းတွေကအဘိစိတ်ရေချမ်းသင်္ချာမီမင်းပြလိုက်ရကြလားဆိုပြီးမိုင်းတို့အပေါ်မှာအကြီးအကျယ်မကြည်မနှမ်းမှုဖြစ်ကြပါလိမ့်မယ်။ထိုက်တယ်လားစိတ်ထဲမကြေးချမ်းနဲ့ကိုကြီးနှုတ်ပြအမှုတွေလုံးကုန်နိုင်တယ်အသံမောဒီယံဒီရောအတ္တအစ္ဆန္ဒမမကာရဏာသူဟူဟူဗန္ဓငင်းစာတိဝေဒဟောမူနရုသတိသမ္မာစေမလုံးစေတမင်းတို့မမကာရဏာငါဟုသောအကြောင်းကြောင့်အစ္ဆန္ဒဧကံစင်ဖြစ်ပင်ရဲ့ပင်တို့မှာအဘံမေဒီယံတိသူဝိတ္တလူဘေလူအပိုင်းတို့နဲ့မငြိမ်မွတ်သဘောမကျဝမ်းမကျဆံကြခြင်းဒီနိအတ္တဧကံစင်စေဖြစ်လို့မြေအမှန်မကျေမကျဖြစ်ကြတာအမှန်လေသူဝိတ္တသူဝိတ္တလူဘေလူအပိုင်းတို့နဲ့ဗန္ဒနင်းစာပြီးခရယဉ်ကုန်မှုဒီလီအတ္တဖြစ်လို့မြေဧကံစင်စေမှန်၏အိုးမကျေချင်ရတာတော်တော်ကြာတဲ့တစ်ဖက်နဲ့တစ်ဖက်ဝိဖုလာရောဝိဖုလာရဟန္တာနေပြီးတော့တစ်ဖက်နဲ့တစ်ဖက်ခရယံမှုတွေဖြစ်လာလိမ့်မယ်ကလဟောမိနရုသတိမေရဏအဖုယံဝါငါတိကလဟောသူဝီတန်သူတို့နဲ့စေတတိုင်းလူတို့တဥ္ငယ်တဥ္ခရယံဝိဖုမှုကိုနရုသတိဒေလူမီမမမနှစ်သက်နိုင်ဟိုတိုင်းဒီတိုင်းနှစ်တိုင်းဘုံမကူမချမ်းဖြစ်ပြီးတော့ခရံဝိကုန်မှုဖြစ်တာကိုသူအနေနဲ့ဘယ်လိုကြီးနေမှမမြတ်သက်နိုင်ဘူးအထံတာဗန္ဒနံကောရံတံတာရောအနတ္တတေဤကတ္တကာရဏမေစံဟိတုရတဟုကောသနောတဏ္ဏအစုမင်းစိတ္တမင်းတို့အထထုံးမကနိုင်အထမစိတ်မကြည်ချမ်းပြောလို့ကြရတော့ညင်ခွန်လာအဲ့ဒီညင်ခွန်လာတဲ့အငင်းလေးကနေပြီးတော့ဘောရံသက်မဖွယ်ကံဟေဗန္ဒနံခရယံအတင်းညင်ခုံခြင်းဒီတကားဤဝိထဏကိုညင်ခုံလာကြလိမ့်မယ်ကြိယာကြိယာအပြစ်တွေအကြည့်အကျယ်တင်တဲ့ညင်ခုံလာကနေပြီးတော့အနန္တကောအနတ္တကံဒနမချနိုင်တဲ့သံဃာရေတစ်ဖက်နဲ့တစ်ဖက်ရဲ့နဲ့ပုတ်ခတ်ထိုးခုံခြင်းဒီလည်းကအတ္တဖြစ်ပါလိမ့်မယ်ညင်ခုံလာကနေပြီးတော့ဒါနဲ့တစ်ဖက်နဲ့တစ်ဖက်ရဲ့နဲ့ပုတ်ခတ်ထိုးခုံအဲ့ဒီလိုလက်နဲ့ဆွဲသုံးတဲ့အခြေအနေရောက်ကုန်ပါလိမ့်မယ်ဧကတ္တကာရဏမေကြောင့်မေကြောင့်ဧကတ္တကာရဏငါတရားဟူသောအကြောင်းကြောင့်ဘဟုကောသမေလူညာတမိဟိတိယတစ်ဖက်နဲ့တစ်ဖက်အကြီးအကျယ်ညှင်းသောဒုက္ခရောက်ကုန်ပါလိမ့်မယ်နတရားအကြောင်းကသိမှုတိုင်းစေတတိုင်းတိုင်းမူတိုင်းစစ်ခင်းတဲ့အခြေရတစ်ဖက်နဲ့တစ်ဖက်အကြီးအကျယ်ညှင်းချက်တပြဒုက္ခကုန်ပါလိမ့်မယ်ကတိကမူတံယံဒိဉ္စတပ္ပတအဇိယံကတံအဝရုဒ္ဓတိမင်္ဂရာတာဝံကံကိစ္ဆာမိတတံဧကတံသမ္မာသနာထဝနိယထဝတမတိသမ္မာစေမင်းလင်းစေတမင်းတို့သေမူသင်တို့ဒီယံအခြေအရာကိုဒိဉ္စံသိအပိတံထိုမင်းတို့သိတဲ့အရာကိုတပိတ္တိတံခံယူအပ်မှုတည်းရှိပါသေးတယ်စေတတိုင်းမင်းအပြစ်မောင်းလို့ကတရားကြည့်ကြည့်ပေးပါမယ်လို့တဲ့ငါခံယူပြီးတာပဲရှိပါသေးတယ်စေတနာဒါနအလူခံမရစေဝိထုဒါနတော့ဖြင့်အကောင်းအထည်မြတ်အလူမခံရပါစေနဲ့လို့အဲ့ဒီလိုတောင်းပန်တဲ့ကကကျင်းနဲ့ရာကျင်းနဲ့တောင်းပြောကြတဲ့သဗ္ဗတဒုံမီအမန်စေတမင်းတို့ဒီသဗ္ဗတခတ်သိမဲ့ဝိထုဖြင့်အဒီယံမေးနာတော်ရမကပူတော်မှုပဲကတံပြုအပ်ပြီးပါပြီဟာပြုပြီးတော့ထားလိုက်ပါတော့မင်္ဂလေရာသတ်ဖတ်ခမင်းတော်ကအဝရုဒ္ဓတိတိုင်းတဲ့ပြည်တော်မှညင်ထုတ်လိုက်ပါ၏အခြေခံအကြောင်းရင်းပြန်စဉ်းစားပါတဲ့ငါကိုခမင်းတော်ကတိုင်းပြည်ကညင်ထုတ်လိုက်တာဒီမြင်တန်းအခက်ခံရတဲ့မင်းတော်ကသတ္တမထုတ်ကြောင့်ဝန်ကံတက်တဲ့ဝန်ကတောင်းကိုကိစ္စမိငါသွားရပါအံဤမိမအခက်ခံရတဲ့အတိုင်းဘယ်လိုမျိုးနဲ့မဆုံးခမဲတဲ့ရတရာကိုငါလွန်ဆန်းလို့မဖြစ်ဘူးဒီတော့ဝိဉ္ဇဗံတောင်ငါသားရပါလိမ့်မယ်
ဩကာသံသမ္မာသနာသဝမိယထဝတမတိသမ္မာအစုံငင်းဈေတမင်းတို့မယံငါတို့သည်ယထဝမိအစုံတဲ့ယထဝတမတိနေကြရပါကုန်တံဩကာသံသာတို့နေကြရမယ်တဲအယတ်ကိုယ်သာလျှင်ဒါနာထတပုရှိသမန္တုစေသာဝိပြေသာကြပါငါတို့ကိုယ်တို့ဒေနုရကတာပြီနေရင်ကောင်းမယ်သာဂုတရှင်မန္တုရှင်းသာပြီးအကုန်ဆုံးနေရကူသာငါတို့ပြောကြကြပါတယ်တဲ့ဘုရားအလောင်းအဲ့ဒီကိုပြောပါအခုစေတမင်းကြီးကအကျဉ်းတန်းလက်ရသာဖြင့်အလောင်းတော်ကတန်တရားမင်းကြီးရကိုစေတတန်းအုပ်ချုပ်မြစ်ပြုလုပ်ဖို့တန်းမှန်တယ်လေအလောင်းတော်ဒီလက်မခံခြင်းကမကဘူးစေတမင်းကြီးကဒါဖြစ်ရင်ဒီတရတော့ကျွန်ုပ်တို့ရဲ့မာတုကမြို့ထဲမှာဝင်ပြီးတော့အိပ်ပါအောင်မနဲ့ပေါ်မှာရှင်မမေရှိတာရှင်မမာပဒါမှမဟုတ်ဘူးရဲ့သုံးရခကြီးအတန်းအဲ့ချေပြီးလာရှင်မမာပလို့ဆိုတော့မဟုတ်ဘူးငါဟာပြီးလွန်ခတ်ခံရတယ်မင်းမင်းတို့သိပြီလို့ဝိဉာဉ်နဲ့သိပြီတိုင်းရဲ့စေတတိုင်းမကြည်မနဖြစ်ကုန်နိုင်မယ်အဲ့ဒီတော့စေတတိုင်းဟိုကမာတုကမြို့တဲ့မမေရဘုရားရှင်နဲ့ပဲအခုရရက်မှာတော့ပြီးလွန်တာအခတ်ခံရတယ်မင်းပြီးပြီးဒီရမှာပဲနေကြရဘယ်လိုမျိုးနဲ့မန္တုပြည့်တဲ့ဝင်လို့မတော့ဘူးတဲ့မန္တုကရာတရားငါအလေးလိုက်လို့ရှိရင်သူ့ကိုတောင်းတဲ့စေတတောင်းနှစ်တောင်းဖြည်းဖြည်းခင်ကုန်လို့မယ်တဲ့ဒါကြောင့်ငါလိုရင်မင်းဆိုတော့ချက်ချင်းစေတမင်းတွေကအဲ့ဒီဇေယျကိုချက်ချင်းတင်းတင်းကလနာတွေဥပခန္ဓမမန္တကမဖြစ်လို့ထိုးပြရထိုးပြီးပြီးတော့တရားလုံးကြီးစေတမင်းတို့ဆောက်တောင်းတဲ့ကောတောင်းပြီးဝိညာဉ်ပြီးတော့နေကြအစမေးသေးကြတကယ်တော့ချမ်းသာရချမ်းသာကြောင်းအာတိတကပြောကြအကောင်းအမေမျိုးကျွေးဤတော့မှညချမ်းချမ်းသာသာအိတ်တယ်မူဆိုလို့အဲချမ်းချမ်းသာသာဒီကြီးရမှာပဲအိတ်တယ်နာနေမိုးကလက်ကကာလာအလိုက်တော်ဝတ္တန်တရားမင်းမရဆဲဆဲစီစီမျိုးချိုးတယ်ဆဲဆဲစီစီမင်းမြတ်တဲ့အစာအာဟာရများလည်းစားကိုယ်တော်လည်းစားတယ်မဒီမီဒီယာလည်းစားဒါတော့သမီးတော်ကမာကျင်းကျင်းမင်းမီးသာလူမင်းသားတို့လည်းကြွလို့အားလုံးစေတမင်းပေါင်း၆တန်းလို့လည်းသာမှုတမှုကိစ္စပြီးတော့မှစေတမင်းတွေကသင်္ဒမင်းတကထာကချိုးမြင့်တက်ဆိုတဲ့အိလလေးပါရှိတဲ့စစ်တပ်ကြီးခင်းပြီးမာသုရမြို့ကနေပြီးရှိမွန်တာတော့အရ15ယူကနာဝေးကွာတဲ့ခကြီးကိုရှင်ရင်းယထာချိုးမြင့်အားဖြင့်လေးပါတဲ့အင်္ဂါရှိတဲ့စစ်တပ်ကြီးနဲ့ဆက်ရတာကလောက်ဆိုပဲသမားဂုဏနာဆိုတဲ့ခကြီးက15ရက်လောက်သွားရ။ကဲတော့ကရောက်ပြီတဲ့တော့ကရောက်တော့မှစေတမင်းကြီးပါလျှောက်တယ်။မရဘူးလေတားလို့လည်းမရ။အလံတော်ဝိတန်တရားကတော့ဝိမာဧကံဖြစ်နေတော့မတတ်နိုင်တဲ့အဆုံး။တဲရကိုအရောက်လိုက်ပို့ပြီးတော့အဲ့ဒီကပြောကြတယ်။တက္ကပိနေရမယ်ခန္ဓာယသာပိကုတလာတ္တသာရာရာဇီသူယထာသမန္တိအာဟုတတိသမာဟိတာမဟာရာဇအလောင်းတော်မြတ်ဩဝေခံတရားမင်းတရားမယံအကျဉ်းထုတ်တိယတဝမေအကျဉ်းတော်အရ၌ရာဇီသူမြင့်သာယဟန်ကြည့်ကြတဲ့ယတိသူမြတ်တို့သည်အာဟုတတိလူတို့ပူဇော်ကြကုန်လျက်သမာဟိတာပူဇူတဲ့စိတ်နှလုံးရှိကြကုန်လျက်ဝိဒ္ဓအရှင်တော်အရမကမန်းကြီးနေကြကုန်မယံအရှင်လို့ဆိုသည်ကုသလာယတာလိမ္မာကျောင်းကျင်ကြတဲ့သူတို့ကတူပါလိမ္မာကျောင်းကျင်ကြသည့်အတိုင်းဒီအရှင်နိမယအအခါမလျောက်ထားကြပါကုန်အံမင်းအဖြစ်မှယသိအဖြစ်ကြောင်းကြားကြတဲ့မင်းယသိညာအရှင်တော်အရမနေတော်မူကြ၏ထိုနေရာတော်အရတို့ကျွန်ုပ်တို့ပြုကြလောက်မချင်းမချင်းလျှောက်ကြပြောကြပါမယ်လို့ရကားတလင်ခမ်းပြီးတော့ဧကတိလေမဟာရာဇသဗ္ဗတေကံဒမာရနောယတတံသာပုဒ္ဓိဟိသဟတရိယာယဣစတိလျှောက်လက်ကမြှောက်ပြီးတော့မြတ်တဲ့ထဲမှာရှိနေတဲ့တမီးကိုလည်းညှို့ထုတ်ကြလည်းညှို့ထုတ်ပြီးတော့ဒီသာသာရွတ်ပဲဧကတိလေမဟာရာဇသဗ္ဗတေကံဒမာရနောမဟာရာဇမြတ်သောမင်းကြီးဒီလောကျက်အပြုပြီးတော့ဧပဧပတတတဲ့ထိုတံမူသာကန္ဓမာရဏောကန္ဓမာရဏအမူရှိပါ၏
ဝိသံတရားမရှိတဲ့ကျွန်တော်တို့လည်းညှို့ထုတ်ကြတဲ့ဟောဟူကမုတ်တိမ်ညှို့မထိုးနေတဲ့တောင်ကြီးဟာဖြင့်ကန္တမာရဏတောင်ကြီးလို့ခေါ်တယ်။ယောက်ျားအရှင်ကန္တမာရဏတောင်၌ကျေအရှင်ဝိသံတရားမင်းများသည်ပုတိဟီကားတော်သမီးတော်မင်းမဖော်သူနှင့်၎င်းဗရိယာယမက်ဖြူစင်ခေါ်ချင်းရတော်နှင့်၎င်းကဟာတကွာဣစ္ဆတိခိတ္တခဏနာမည်တော်မူရပါသည်မထွာဒီကသားလို့ရှိရဲ့အဲဒီကံပါမာရမတောင်ကြီးကရုပ်လို့ရှိရင်တမရလားအရှင်မင်းမယားဒီသားတော်တမီးတော်ကျင်ရတဲ့မင်းသုံးတော်တို့နဲ့အတူတကွတမရသူ့ကိုသိနေတော်မူရပါလိမ့်မထွာတဲ့အဲဒီလိုပြောဒံစေတာနုသာတုံသူအတုမေတ္တာရုဒ္ဓမုခာဥဒေသစ္စာမဟာရာဇဥဇံကြီးနုတ္တရာမုခောဒုက္ခေယံမောဧသတာတို့တံဖေအလုံးစုံဝိသံတရားမင်းတို့ရာကိုစေတာစေတာမိမ့်မှောက်ကောင်းတို့သည်အတုနေတံရုပ်ကြီးဖြင့်ပြုသောမျက်လုံးရှိကြသောဖြင့်ရုဒ္ဓမုခငွေကျိုးသောမျက်နှာရှိကြသောဖြင့်အမှုသာတုံသူကြားရမယ်ခရီးလံကိုမြင်ကြပြောဆိုကြလေသည်ညည်ဒီညည်ဆုံးအဖြစ်အဲဒီရတာညည်ဒီမစဲမနိုင်နဲ့အကုန်လုံးငြိမ်းတိုင်းနေလားအလောင်းတော်ဝိပန်တရားမင်းမရကိုလမ်းညွန်ကြပြောကြကြတယ်တဲ့ဘယ်လိုပြောကြတယ်လဲဆိုတော့ဣတေသစ္စာမဟာရာဇဥဇံကြီးမုတ်တရာမှုခေါ်မဟာရာဇညတော်မင်းဤတော့ဤယခုဖော်ပြတဲ့ကန္တမာရဏတောင်းမှဥဇံအဖြတ်ဥဒရာမှုခေါ်မြတ်အရတ်တို့မျက်နှာပူယူလူတော်မူသည်ကိစ္စကြရမူကြာအရှင်မင်းမယကန္နဗာရဏတောင်ကမြတ်ကိုမျက်နှာပူယူတဲ့သူကြရမူပါအဖြတ်ကြပြောလို့ရှိရင်ဘာပြုံးလဲဆိုတော့အခတ္တိတိဗတ္တံသေးဝေပင်္ဂနာမသဗ္ဗတံနာနာဓုမကနာကိဉ္စံသူတိသာယမနောရမံဗကံဒီအေအရှင်ဝတ္တန်တရားမင်းမြတ်အခသေတို့ကံတ္တမာရဏတံသာမြတ်ကိုဖြတ်မှန်သွားတော်မူလက်တည်ရှိတယ်။နာနာဓုနာကမာကိဉ္စံအထူးသူတဲ့ဖြစ်ပင်လို့ဖြင့်ပြည့်ထတဲ့ဤပစ္ဆာယံအင်းညာတဲ့အယုတ်ရှိနေခတဲ့မနောရဏံစိတ်နှလုံးရှင်ပြုံးမှုလေးရရှိနိုင်ခတဲ့ဝေပင်္ဂနာမတတတံဝေပင်္ဂအမည်ရှိတဲ့အတံကိုဒုက္ခတိအရှင်မင်းမြတ်မြင်တော်မူရပါလိမ့်မည်ဖျာ။ပြုရမူရပါလိမ့်မဖျားကန္နမာရဏတောင်ကမြတ်ကိုပဲ့တဲ့ကြားလိုက်လို့ရှိရင်သူပင်အမျိုးမျိုးတို့ဖြင့်ကြားမယ်ပြင်းနေတဲ့အတွက်အမြင့်အင်တာအင်းရရောက်တဲ့သူတွေရဲ့စိတ်နှလုံးရှင်ကျုံမှုလျာဇင်းနှောင်းနဲ့ရင်းနိုင်တဲ့ဝိပုလ္လတန်ကြီးကိုပြုရမူပါလိမ့်မယ်ကြမတိကမ္မဗတ္တံတို့အခတ်တဖြူဒီအာဘဂံမဘုံသေးသူမတိန်နာမှာကံပြူရံကြီးရိကတရံပုထေလမမစ္စာကိဉ္စံသူပတိဆံမနောရမသတ္ထမတရာပုဝိတရာသအတ္တသတ္တရာသဘုဒ္ဓကိသဒ္ဓံဒီအရှင်ဝတ္တရာမင်းမြတ်ဖရာတံဖေဝေပင်္ဂတောင်ကိုအတိတ်ကံကကျော်လွန်မြင့်စွာတဲ့မူလတည်ရှိတော်ဝေပင်္ဂတောင်ကလည်းတောင်ကြီးကနေပြီးမြတ်ကိုဖြတ်ရသွားဖရာတဲ့ဘာတော်မူလို့ရှိရင်ဒါပြုမလဲအာဘကံဇေဝတုတလူလူရှိလို့နေရတာတော့ဇေဝတုလဲတည်နေတဲ့ရှောင်းမှုရှိတဲ့ခုပြုဘယ်လိုမျိုးလဲလို့ဆိုတော့ဂန္ဓီရံမြတ်စွာဘုရားဂိရိကတရံတောင်ဆဲမှစရည်စူးကြလာပြီထတယ်ဘုသူလောကမစ္စာကိဏများစွာတဲ့အကျဉ်းရှိတဲ့အကျဉ်းရတဲ့ငါတို့ရှင်ကြီးကြီးတဲ့ကဲဥပတိထံကောင်းတဲ့စိတ်ကောင်းလို့ရှိတဲ့ကဲမဟောရကံညာစွာတဲ့ယူလို့ရှိတဲ့ကဲကေတုမသိနာမနဲ့ဒီကေတုမဒီခေါ်တဲ့မြတ်ကိုဒေထီတီတွေ့ရမြင်တော်မူရတာလို့ခရားဝိပလက်တောင်ကလွန်သွားလို့ရှိရဲ့ကေတုမဒီခေါ်တဲ့မြတ်ကိုတွေ့ရပါလို့မထရားတဲ့တတ်တာသူစေတုမတိမြင့်၌ဒေအရှင်မင်းညတိနှစ်တရာမှာပေးဟုရေချိုးတော်မူတိတ်တရာပြဝါဟုရေတောက်တော်မူနှစ်တရာရေချိုးကြည့်တဲ့တိတ်တရာရေကဆက်ကြည့်တဲ့သတုတ်တကေကိုတော်မြတ်ရဲ့သားတော်သမီးတော်မင်းမဆော်တို့ကိုအသာတိတ်တရာအသာပေးဟုတတ်တာစီတော်မူ
အသာသတ္တဝါသတ္တာပြည်ပြီးတော့ဘုရားတဲ့ရှေ့မှကိစ္စတော်မြတ်အရတ်တို့တဲ့တဲ့ခရီးဖြတ်တော်မူလက်တည်ရှိတယ်အထတက်စီတိဗတံဒေမူဇောဓမ္မတိပိဋကလံရံတေပိဋကလေသာတံတိသစ္စာယံမနောရမံဗတံတေအရှင်ဟောတံမြတ်အထထို့သို့စေသူမတိမြတ်ကမြတ်တို့တဲ့တဲ့ခရီးဖြတ်တော်မူလက်တည်ရှိတယ်မဒုပိဋကလံချုံငွေအတူရှိတဲ့ရမတိပိခရေမြေတရဘောကောင်းတဲ့သာမှုတန်ထိတ်၌ဇာတံတောက်ရွေနေတဲ့ဒီကိစ္စကံအင်းရတဲ့အယုတ်ရှိတဲ့မနောရမံစိန်ကလေးမျိုးလျာဇေနံနဲ့မြေကြောတန်ကြီးကံဒိဋ္ဌိကိုတက်ဖြစ်သည်မြင်တော်မူတွေ့တော်မူရပါလိမ့်မည်ခရာဆက်ပြီးသားလို့ရှိရင်သာမှုတန်ထိတ်မှာတောက်နေတဲ့ဉာဏ်နဲ့ဒီကပြရပါလိမ့်မယ်ဆရာတဲ့အဲ့ဒီဉာဏ်မင်းကြီးအတူတူရတဲ့ခြေပါဘုဒ္ဓနဲ့အင်းမတန်မို့ပြရပဲတောင်းအင်းရတဲ့အယုတ်ရှိတဲ့အဲ့ဒီအယုတ်မှာခိတ္တခဏနာဉာဏ်ကြီးရသာပြီးတော့ရှေ့ခရီးဆက်တော်မူခဲ့လို့ရှိရင်ဖြင့်အထတဖြစ်ဒီဗတံဒေနာဒီကံနာမတပတံနာနာဓုသာဒနာကိဉ္စုံသီလံကိဉ္စုရိတာယုတံဗတံဒေအရှင်ဝတံတရားမင်းမြတ်ဆရာအထတို့ဒီရံတွေမှာရှေ့တစ်ဆက်ခရီးဖြစ်ခဲ့လဲ။ဒါတော့ဖြစ်နေတယ်လို့ဆိုတဲ့ငါနာဓိဋ္ဌာနာပြေမအထူးသူတဲ့မြတ်သူဖြင့်ကြွမ်းထတော်။ဒီရံချက်အတူကြီးထတော်ကိဉ္စုရိတာယုတ်တံခင်ညာတို့နဲ့လေ။ပြုပင်သာထတော်မာဓိကံနာမပါရတံနာဓိကအမည်ရှိတဲ့ချက်အတူကြီးတဲ့တံမျိုးကိုဓက်ခုသူကြွတော်မူမြင်တော်မူရလေခရာ။အဲ့ဒီညာမင်းကြီးကမြတ်ခကြီးတစ်ထောက်ဆက်သွားလို့ရှိရင်ဖြင့်နာမိကလို့ခေါ်တဲ့တောင်ကိုတွေ့ရတယ်မဆရာတဲ့အဲ့ဒီတောင်ပေါ်မှာအချင်းအမျိုးမျိုးရှိတဲ့နှစ်ခုအများကြီးရှိတယ်။ကိညာဖေမအဲ့ဒီတောင်ပြုတ်သေးတာပဲ။အဲ့ဒီနာမိကတောင်ကြတယ်မြတ်ပြည့်တယ်မလောက်နဲ့တဲ့ပြောလိုက်ရ။တတဥပ္ပရာပုဗ္ဗေနမြို့ကလေးကနာမတော်တဲ့ပင်ဒရူတိဟိသင်္ဆံမေသေတံသေတံဒီတိဟိသာတတ္တထေနာဟိကတံဟိဥစ္စရပုဂ္ဂိုလ်နာဂလုံးမင်းစောင့်တဲ့အရှိမြတ်ကြောင့်ခေါ်တဲ့တမင်းမမေသာအရ၌အဲ့ဒီလိုက်သွားနာဟိကတံကြတဲ့အဲ့ဒီပေါ်တော့ကရှိတယ်မင်းအငြင်းမျိုးကြည့်ကိညာမရှိအနအတန့်ဖြစ်ပြီးတော့အရှိမြတ်ခမူးကိုဆက်ပြီးလိုက်သွားတာတဲ့လိုက်သွားလို့ရှိရင်ဖြင့်ပင်ဒရူစီပြာပင်ဒရုတ်ဆိုပြန်လာကံစေတာတောတံဒီကေဟူစာကိုင်းမဲ့ရမန်းရှိတဲ့ကြာပြူကြာမျိုးတို့ပြန်လာသင်္ဆန်းသောဖုတ်အုပ်လို့နေတဲ့သင်္ဆန်းသောဖုတ်အုပ်လို့နေတဲ့ရဲတရဲအစင်အိုင်ဒီအဖြစ်ရှိတဲ့သို့အိုင်ဒီမြို့စလုံးတန်းနာမြို့စလုံးကအိုင်ဒီပါတရားဆက်သွားလို့ရှိရင်မြို့စလုံးကအိုင်ဆိုတာပြုတ်ပါလိမ့်မယ်အဲ့ဒီမင်းကလေးကအိမ်မှာနေပြီးတဆင့်တည့်ရွတ်ကစူးစူးကြားတယ်မျိုးလို့ရှိရင်သေဝနာမေကသင်္ကသံဘုရင်ဟရုကတတ္တလံမင်းကလေးကအိမ်မှာညက်ခမီးတစ်ထောက်စားလိုက်တဲ့အခါကျတော့ဗာတွေ့ရမလဲသေဝနာမေကသင်္ကသံဘုရင်ဟရုကတတ္တလံသူဟောရမိသားပုထုကဝဏတန်တန်ဝိတာဟရတဲ့ဘဲဆိုမုစလင်တာအိမ်မှာဥတ္တရာမူခွဲမြောက်အရတ်တို့ရှိရှုဒိဋ္ဌံတို့ကြွရတော်မူသည်ရှိတော်။ဘာတွေ့လဲ။မေဃသင်္ကာသံမိုးနဲ့တူတော်အာမိကပုခိအစာချတဲ့ပြီးဟောအချင်းဒီမင်းသည်ဝဇတန်တန်သောဥစ္စေအဝကံဟတိဤဝသေဝံတကဲ့သို့ဘောသင်္ခေအရှင်မင်းတရားသည်ဒုဝံအမြဲတမ်းဟရိတသတ္တလံစိတ်ရစိတ်ရှင်လဲဆူ၍နေသောတစ်ဖက်နေရာသည်အမြဲတစီစိတ်ရစိတ်နေရရှင်လဲဆူပြေးနေရပုဗ္ဗာဒုက္ခိစအပုပ်ပွင့်တဲ့သစ်ပင်တို့ဖြင့်လည်းဖလာဒုက္ခိစအပြည့်ပြည့်တဲ့သစ်ပင်တို့ဖြင့်လည်းဥပေယံဥပေယေဟိပွင့်ပင်ပြည့်ပင်နှမျိုးတို့ဖြင့်သင်္ဆန်းနံဖို့အေထာအတော်ဝဏတန်တန်တော်ဥကြီးကိုဝိကဟယသက်ဝင်တော်မူရပါလိမ့်မဖေဟာမုစလင်ကအိမ်ကရှိခကြီးတစ်ဆက်
ทุกข์ที่สุรุษิยะปิเป็นบ่เป็นอนุโมทโธเพียงผู้องค์นี้แหละโอ้เตอจิอตนชินเตมุอาสาชาเด้อเตอเทวนะเลยสิมีญาวนะมีญาบาลิเมดาดาเป็นปราวะผู้นานาวะนะบะหุติดากุสันติมุปากุสันติอุตุตัมปุฏฐิเตจุเม ไอ้ที่เจ้าอุจจีเนี่ยมาพระเนี่ยอศีอนุโลชิจาเนี่ยไม่ถือว่าอุตุอเลยปัญญาเนี่ยโชชูขึ้นเป็นด้วยอตอกะนี้ดีพรหมะกันไปจึงจุ้ยจาเนี่ยอตันนี้อศีมินญาลงสะเปจ้าหยาบาลิเมไกลจ้าหยาเนี่ยไอ้ที่เจ้าอุจจีเนี่ยมาละสรุปไม่ถูกไอ้ที่เจ้าอุจจีเนี่ยเลยเป็นญาติคนไล่ตัวเนาะ ว่าสวดเพื่อมาเลยอยู่สรอกันตวาธีวีดูกันนั้นนดีนันตะบวานิสาเตตะคีติปัคคะระนิงกะเรนสากะกุราอยู่ตังพุทธิโลมะมิสาเกนังสุภะเตชังมโนระมังตะมังสะสะตุรังเป็นสะตาโดอัปปฏิกันติยังมหาราชะญะตะมินี แต่ตรงทัวเชียงมีดีแต่ตรงทัวก็มาดิสันตัวขยี้จะต้องเนี่ยกูจวนมือดีสิเลยที่ดีมีดูการน้องอัตราเขตแต่ตรงดูอีแต่ตะวันนี้จะต้องยาขันยาอายุตัวกูแล้วก็ไม่ดีนั้นไม่จริงมาดูมีเงาอายุดูอี ปะเวรานิสามิชฌาคันยาอยัตถุโกระกังกันตวายกตมุจีเตนะเมตนทุอาศีมินียะติปัคคะระเนนิเตกังโกระตะคีติมิญเณมุยะตุยะมุยะบาลิงะพะยาติโตจิโตตังจิเตเตกัปปิระเนียนะระโตจิตังจิเนเมพะยะตึนละเอริโดทีโตทีกังทีมิตติยะ มิจฉาขันยาปะวะเอริอยัตติโวนอองกวาไลโตอูเตเมเลมะวีจังเมเลมะวีเอเตยิตังนิเลมะตึเมเนเมพยาอันตระกิเวปิรอภาวะตึเมเลเตตะคีติปะคะวะเมกะรินดะกะกุราอยู่ตังกะรินดะกะกุราอยู่ตังตึงโกตึงจีกะเจ็ดเป็นโนภิ ยิ่งรู้จักจัดโลกุตุโลมามิสาเกณฑ์นั้นอจิญญาเดงาดุจิเลยเปลี่ยนมีท่าเดอ๋อผู้มาเดินทางกันแล้วใช้การนี้สิบี